ဖိလစ်ပိုင်နိုင်ငံမနီလာမြို့တော်မှာရှိတဲ့ဆင်းရဲသားရပ်ကွက်မှာနိုဝင်ဘာ24ရက်ကမီးလောင်မှုဖြစ်ပွားခဲ့တဲ့အတွက်အိမ်ပေါင်း1000ခန့်မီးလောင်ပျက်စီးသွားခဲ့တယ်လို့မနီလာမီသက်ဌာနကပြောပါရယ်။အဲ့ဒီရပ်ကွက်မှာရှိတဲ့အိမ်တိန်ရဲ့ဒုတိယတက်မှာမီးစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးတိန်နဲ့တိန်နီးကပ်စွာတိဆောက်ထားမှုကြောင့်အလွယ်တကူမီးကုတ်ဆက်လောင်ကျွမ်းခဲ့တယ်လို့တာဝန်ရှိသူတွေကပြောပါရယ်။မနီလာမြို့တော် BNDA ဆိုင်ရာအေဂျင်စီကအွန်လိုင်းမှာတင်ခဲ့တဲ့ဒရုန်းနဲ့ရိုက်ကူးထားတဲ့ဗီဒီယိုမှတ်တမ်းမှာအစ္စလာမ်ပူတင်ဘာတိုကျေးရွာမှာရှိတဲ့လူနေအိမ်တွေပျံကျနေတဲ့မြင်ကွင်းတွေကိုတွေ့ရပါတယ်။အဲ့ဒီဆင်းရဲသားရပ်ကွက်မှာမိသားစုပေါင်း 2000 ခန့်နေထိုင်ကြောင်းမိသက်ဌာနကပြောပါရယ်။ဒီရပ်ကွက်မှာနေထိုင်သူတဦးဖြစ်တဲ့အသက်65နှစ်အရွယ်လီယိုနီလာအဘီယာတက်က၎င်းရဲ့ပိုင်ဆိုင်မှုအလုံးကိုဆုံးရှုံးသွားခဲ့ရပေမဲ့လည်းကွယ်လူသူခင်မုံရဲ့ပြားတွေကိုသိမ်းဆီးထားနိုင်ခဲ့တယ်လို့ပြောပြခဲ့ပါရယ်။ကျမခင်မုံရဲ့အယိုးပြာအိုးကိုယူပြီးထွက်ပြေးခဲ့တာပါလို့၎င်းကဆိုပါရယ်။လေတက်ကမိငိမ့်တမှုမှာကုညီဖို့အတွက်ရဟန်းရင်နှစင်းဆေးလုတ်ခဲ့ပြီးမိသက်နဲ့တဘာဝ BNDA ဌာနကမိသက်ရင်36စီးနဲ့မိသက်လှေ4စီးတို့ကိုတက်ဖြတ်လှူဆောင်ခဲ့ပါတယ်။